ဲနဲ့ဆရာကြီးနဲ့တော့မင်္ဂလာပါကျွန်တော်အပိုင်းဝိုင်းကိုကြည့်လို့ရှိရင်အဲတစ်ခက်ကလည်းခရိယံတစ်ခက်ကလည်းမြေပရိဆိုတဲ့ပုံပုံမျိုးတွေပေါ့နော်အဲ့ဒီကြားထဲမှာကျွန်တော်အခုကြီးကြောင်းဝင်တော့လိုလိုချိုက်တဲ့ရတော့လိုလိုတက်တယ်လို့ပြီးဟာတန်တရားပွားနေတဲ့အချိန်မှာဆရာကနေဒီလိုသူကလူလာလိုက်ဆိုတဲ့အတွက်ကျွန်တော်တို့သီလဝါဒဗုဒ္ဓဘာသာရဲ့လမ်းကြောင်းပေါ့ကျွန်တော်ကြားလာခဲ့တယ်ပေါ့နော်အဲ့တော့ဆရာကလည်းလေးစားခြင်းနဲ့အတူကျွန်တော်တသက်ပတ်လုံးနဲ့ကျွန်တော်ဟာဒီဘာသာတရားကိုအခြေပြုပြီးတော့ဒီကနေ့ဒီကျွန်တော်စာရေးရနိုင်ပါတယ်စာအုပ်တွေလည်းဖြည့်မြောက်ခဲ့ပါတယ်အဲ့ဒီအတွက်လည်းတသက်တာဓမ္မစာပြီးစုလို့မဟာတရမဇောတိကတစားဘောရဲ့လို့ပြောလိုက်မယ်နဲ့ကျွန်တော်ရရမယ်ရှိတယ်ပေါ့နော်ဆိုတော့ဆရာတို့လည်းဒီမှာဒုတိယအချက်များအလုံးမဲ့ခြေရတင်ပါတယ်ပြောပြရစီနောက်တစ်ခုကတော့ကိုကျွန်တော်တို့အပိုင်းဝိုင်းကအားရဖြစ်ဖြစ်ကြီးလာကြပြီပေါ့နော်ကျွန်တော်တို့အပေါင်းအသင်းရောင်းရင်းကြီးလာတော့အော်ဆရာတော်ကပြောခိုင်းပြီလားဒါလေးများပြောပါပါမလဲဒီအရွယ်ဒီအသိနဲ့ကိတ်နေတဲ့အရာအဲ့လိုကျွန်တော်တို့ကတော့စင်စားရပေါ့နော်အဲ့တော့ဒီခေါ်ပြောတဲ့အကြောင်းကြီးကခေါင်းစဉ်နောက်ဆုံးမှတက်ပြီးတော့အဲ့ဒီခေါင်းစဉ်တိုင်ရင်ရှေ့မှာကျွန်တော်ဦးစွာကျွန်တော်ပြောချင်တာလေးပြောချင်တယ်နောက်ဆုံးပြီးမှတော့ဒါနဲ့စီလျော်တဲ့ခေါင်းစဉ်လေးကိုတက်မယ်လို့ကျွန်တော်စိတ်ကူရအောင်အဲ့တော့ကျွန်တော်စကြင်တာကတော့ဆိုင်းရင်းစင်အမေရိကန်ဆိုင်းရင်းစင်ဟမ်မင်ဝေးရဲ့ဘုထုလူလေးတပုတ်ကိုပြောရင်းကျွန်တော်စကြင်တာအဲ့တော့အခုလို့စရတာလေတခြားတော့မဟုတ်ပါဘူးကျွန်တော်ရည်ရွယ်နေတာကအတင်းခေါ်နဲ့တိဆောက်တဲ့တတနာစနစ်တရားစံပြရမယ်လို့ဘဝနဲ့ပတ်သက်လာဝင်ဝါတဲ့အမြင်တွေအတွေ့အကြုံဖြစ်နေတယ်အဲ့တော့တတနာစနစ်ဆောက်တာခဏထားပြီးတော့ရပ်ပါသဘောကနေဒီဘဝလေးကိုတကယ်ခံစားကြည့်ရဟာမျိုးကိုစပြောကြည့်ရင်ကောင်းမလားဆိုတဲ့သဘောနဲ့ကျွန်တော်ကဥတည်ကြည့်တာပါအခုဒီကြားရကိုပြောတဲ့နေရာမှာလေကျွန်တော်အယူအဆရင်မဟုတ်ပါဘူးဒီမှာကျွန်တော်ခြေဥတင်တိုက်တဲ့ဆရာတို့ရှိပါဆရာကြီးပြင်လဲမှာဆရာချင်းလဲကကျွန်တော်တို့အဲ့ဒါနဲ့ပတ်သက်တဲ့စီးပြင်းကားလို့တော့အောက်ဆိုက်တာတို့ကံယူရဲ့တော့ the plate တို့ဆိုတဲ့ဝတ္ထုတွေဘာသာပြန်ပြီးကျွန်တော်တို့စာပေနဲ့လည်း introduce လုပ်ပေးလိုက်ပါကျွန်တော်တို့ကလည်းအဲ့ဒီကာလမှာကိုကြီးကျော်တို့အပ်ပြီးပေါ့နော်ဒီ existentialism ဟာကတော်တော်ရေပန်းစနေတဲ့ကာလပေါ့ဆိုတော့ကျွန်တော်တို့လည်းစိတ်ဝင်စားကြပါအဲ့တော့ဆရာနဲ့လည်းတွေ့ပြီးတော့ပြောပြဆွေးကြအဲ့ဒီမှာကျွန်တော်တို့ဒီဝတ္ထုလေးနဲ့ပတ်သက်ပြီးတော့ဆရာရဲ့ထင်မြင်ချက်ဆရာရဲ့စွန့်နေချက်ဒီအဲ့ဒီမှာရတယ်ဘုရားအဲ့တော့အဲ့ဒီဟာကိုပဲကျွန်တော်အယူအဆလေးနဲ့ပေါင်းစပ်ပြီးတော့အဲ့ဒါလေးကိုကျွန်တော်တင်ပြမလို့ပါ။အဲ့ဒီ handling way ရေးတဲ့ဝတ္ထုတို့လေးက Omen at the bridge အတားထိနာတာအခုအပေါ်နော်။အဲ့ဒါကပါလဲဆိုတော့ဒုတိယကမ္ဘာစစ်ကိုနောက်ခံထားတဲ့စပိန်ပြည်ရဲ့ဝင်ခွင့်လေးပေါ့။အဲ့တော့နာဇီတွေကအနောက်ဘက်ကြီးနေသူတို့ကတမျိုးဝင်တော့မယ်ဆိုလို့ရှိရင်တခါတော့တမျိုးလုံးကြည့်အောင်အနောက်နဲ့ပြစ်သွားတာ။အဲ့လိုပြစ်ပြီးမှတမျိုးကြီးအမျိုးဝင်အဲ့လိုချိန်နေနာစီတက်လေပေါ့နော်အဲဒီအမတန်အားကောင်းတဲ့အနောက်တက်ကြီးတရက်ဒီမြို့ကိုဒီခြေတက်လာပြီဆိုတော့အတင်းရတဲ့ခါမှာမြို့ပါရှိတဲ့ဒီစစ်သားတွေအရာရှိတွေကမြို့သူမြို့သားတွေအကုန်ဒီမြို့ကနေထွက်ပြီးကြိုတင်ပြီးတော့ဒီအမင်းထုတ်တယ်ခြေညက်ချက်တွေထုတ်တယ်အဲ့တော့ခလေးလူချင်းမိမဖို့အကုန်မကြမ်းပါနော်မြို့လေးကနေပြီးတော့ထွက်ပြီးတော့တခြားဘာစီလိုနာဆိုတဲ့မြို့တော်ဘက်ကိုကြောင်းဖို့ကြိုးစားနေကြအဲ့ဒီမှာတချို့ကလည်းတွန်းလဲကြီးတွေနဲ့တချို့ကလည်းပဲပရိသတ်ဆိုးတဲ့လေးတွေနဲ့တချို့ကလည်းကားပလက်ကားတွေနဲ့အဲ့လိုမျိုးစုံကြောင်းရှည်နေကြ။အဲ့အဲ့ဒီဒီမျိုးလေးကနေပြီးတော့ဒီတစ်ခုကိုဖြတ်ထားတဲ့တရားရှိတယ်။အဲ့တရားရဲ့ဥပမာအဲ့လိုသွားစီရကားတွေရှင်နေရှိတယ်ပေါ့။တမျိုးလုံးဖြတ်နေကြ။အဲ့ဖြတ်နေတဲ့ငွေမှာကျတော့ဒါတွေလည်းကူပြီးတော့လေးတွေတွန်းပြီးလေးကိုဝိုင်းပြီးတော့ကူပြီးချီပြီးမအပင်ဆက်တဲ့ပြင်ပေါ့နော်ဒီငွေကတော့အဲ့တော့အဲ့မှာအဖိုးကိုတရားတရားထိတ်မောဟိုင်အတက်ကလည်း90ကျော်80နီးပါအဲ့ဒီမှာစစ်သားတယောက်ကလည်းဒီနာဂူလာတဲ့တပ်ဦးကိုသူကစုံစားရတယ်စစ်သားအဲ့တော့ဟိုးဒီနေရာကနေကောင်းတဲ့အရာမဟုတ်ဘူးဟိုဘက်ကိုဖြတ်ဆိုတော့သူကဖိုးကပြန်ပြန်ပြောဥပဒေကတည်းကသူတို့လေးတွေစောင့်ရှောက်နေရတယ်သူတို့လေးတွေစောင့်ရှောက်နေရပါဆိုတော့ဒီစစ်သားအမှတ်တမဲ့မေးတယ်အခုဘယ်လိုလုပ်လဲတဲ့အာငါ့ရင်ကခိုးလေးကြောင်နဲ့ကြောင်ရည်ကောင်နဲ့စိတ်ကလေးတွေကိုဒါကသူတို့ကိုစောင့်ရှောက်နေတာပါအဲ့တော့ဒါရဲ့တဲ့ကျောင်းကဒီမှာသူတို့တွားရတာပဲခိုးလေးတွေလည်းကျောင်းဖွင့်မယ်ကွာလားတဲ့ခိုးကဘယ်နှကောင်လဲခိုးကဈေးဆုံးပါကွာအဲ့ဒါဆိုသူတို့ကသူတို့ပြန်ရမှာပေါ့တဲ့ဒါမင်းထင်တာပါကွာတဲ့တကယ်တကယ်ကြာခိုးစိတ်ကလေးတွေကလည်းဘယ်လိုဖြစ်အောင်မလဲဟာစိတ်ကလေးတွေကလည်းသူတို့ကသူတို့တွားကြပါလိမ့်မယ်အဲ့တော့အခုဒီရက်ကနေဖို့ကောင်းနေပြန်ပို့ဘူးဘုရားကိုတော့အနောက်တက်ကြီးကလာနေပြီဆိုတော့အဖိုးကကျိုးစားဘုရားတရားဘုရားကိုကိုကျိုးစားဟ
天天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 没事是了了哎呀第二个是吧那我告诉你的那个我说的我告诉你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 的我告诉沙地边沙哈七千来，大妈你那进来是那大家女的有个，大家的女的有个，大家女的有个啥的片，单车的没有，他妈的我一样的咯。沙地熟的梅花间比人，五间熟了的，拉拉，哪间熟了的嘞？拉拉的，还是屋顶多了的熟的，北京的也是多了，对了。你妈还没回家的把我点下来的钱你妈来讲到我的国家的你妈就是一个你妈就是一个你妈就是看上来还有修道帮助那里的你妈就是看上来的是我跟他说的是要天然的讲到路上来讲到路上进入嘛是的提到我的看的看上来的是吧哎呀你要带拉你比出来啊你五千第二里拿千第二里一千第二里拉你比出来的蘑菇还没为破啦还有还没为多没有拿不住的他都要冲上来要麻烦的哎呀哎呀你妈既然有心他既然有事为的那可以比如阿罗瓦要出来啊啊，积极嘛的脾气，啊，卑劣嘛的脾气，啊，高积极嘛的脾气，高恶劣嘛的脾气，第这里吧，把，第二这里呢，你那没得请家人了，你聊天聊的细微没，好点哪里是诶，说了些，哎，第二嘛，积极的嘛嘞 ，violence 说的，偏袒目的去哪里，对吗？比如说，哪个会说呢？啊，一点老呢，一多一点老乡呢。好了，阿婆阿姐呢，首先啊，在我们那里的厂呢，我在那里就你大伯。啊，我也是在我们那里的厂呢，阿婆首先啊，有的姐妹我在里，看你呀。好了，比这里吧，是为了，哎呀嘛，积极的我们没事。哎，哎呀嘛，哎呀积极的嘛，把我们撇的留大路的，比这里吧，没事的。俺们当教师也讲的，教下子的，比如，比如老师们指挥、催促，比他里吧，在那路你吃饭，俺们都来说，但你有两个，一看就放在那出来，那得几路白路，看啥路呀的，是不是在天灵啊？哎嘛，就别路，所以哎嘛，这把了表的以后。不，今年啊，那你按着你啊，不该不去的哦。昨天那个，六百万是三地下来的六百万是，你按着不啊？你六你六百万不啊？嗯，五千、六千的，没什么。在那里也是有一亩片区卖不啊？五千里的，好的一片啊，刚的。哎呀嘛，讲的一样嘛，讲的一片嘛，不演啦，说的这个，是牛你啦。哦，这多没见面到嘞，啊，那苦力的，啊，那辛苦力的，那焦苦力的，哎，都有批评你来了，把来说说，好吧，在那里嘛，办腰子那个，你阿姨，啊，我就讲一下，第六讲一下，啊，把来批评鼓励的也可以讲。好了，所以你有大量的送了过去，降下来。好了，把所有大量的水平，
但有的人啊，人家以前那个马头条的路也专门出现，但有人车库良心。而你但有人呢，其他的都，不多人有是没，大多的没，都讲讲讲的，听你的多。在那个里头嘛，实际上嘛是的。骗你也不啊，有你也不啊，有啊，那在表面里头的。把西路拿住，抓住家里西的，所以跟那个国家把他，你那别问谁。嗯，后嘛，没办法，说的抓住，也不多呀，你那里西的，那俺那里呢，没办法也不多。俺那个表妹呢，不过啊，表妹，俺把西路拿嘛，这个表嘛，西路过啊的时候，现在呀，没办法，表了你的，后嘛，俺没联系，要不然要不。你这个来嘛啦，就说嘞，看那牛肉要嘛嘞，那，俺们都去那了，我就有出的嘛，好便宜，要不啊，对人是，哦，后边就叫来比较，多的啊，家里西边叫没，不嘛，不能家家，这阿了，是有来的，是吧？你妈那个八九了，是吧？多的啊，六十啊，八九十啊，你来西边的没？这老路嘛，牛牛在阿里要你的，就天南连的阿里，人家一老人阿拉偷皮，那老皮，还有在阿南的就是包包呢。所以，第五九六表面收入很多，白收嘛。哎，第十八那个，啊，包表里面的，不得了不得了，哎，好嘞，第五大把干嘛洗的？啊，你们的。在那里别都没有戏的在当晚里面有点了我的老板妈的开饭啊是基金部里去了好了怎么都拿给看了呀冷梦来的是基大的呢但是嘛别人的要按照七家的啊你们打别人的要答应过应啊的按照来的呀你按照了别人方面的国广国家国家大人们就亲近嘛，变受难受难的，变受难受难的了。阿弥陀佛，大家阿弥陀佛，观音来了，阳明来，阿弥陀佛，阿弥陀佛。这第二个，年纪老的亲戚这边的，比你老，阿弥陀佛呢，在那路个白衣的那一路，当庄来当没有。而且嘛，那个阿弥陀佛哈，国家大人变受难的，但是。边生活包括他的西北人边生活你也大陆大陆没有故意的年龄的那这里也切割了等于人家们特别大拉牛一批的我妈的工作跟他们太多当年的我觉得我呢那里大拉买了你们大啊国家地下发展的国家多余第二个地方我们给他们共产人们都买了包括他的西北那对应的要么地方边对比了阿弥陀佛，大陆大阿弥陀佛，故意还没满地的。他也没的，阿弥陀佛，本罗马故意奶奶别多牛噶了，巴来说说，这无钱的呀。啊，阿弥陀佛呢，就那无边没有，不是我们呀。那个呢，有个俺们的教养里面，拿钱的。他们能拿我现在的药给这么多有他们比如我们一样我说的要那么多对一件事的比较来的看他们的地方呢这么多没有什么的他杀我们一样对了但是比都没有的第二个第二个不读个不读个嘛那姑娘呢比都没有的对了对嘛是大概的啊不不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 
အဲ့ဒါလောက်တဲ့သူကူညီနိုင်တော့သူမတော်နိုင်တာတော့သူမှလည်းတောင်းနေရအများကြီးသူတောင်းနေသူထားဆောင်နေရတယ်ကွဒီလိုနှုတ်အားဖြင့်ကူညီရုံကလည်းလို့သူဘာမှမတတ်နိုင်ဇောကလူသားတွေဒီတိုင်းဝိချင်းနာချင်းပြေချင်းဆိုတဲ့ဘေးတွေကျုံးလာတဲ့ခါမှာဘသူကဘသူ့ကိုမှကာဝဲလို့မရဘူးဒါဆိုရင်လည်းအဲ့ဒီအဖြစ်မျိုးတွေကနေလက်ကိုမလုပ်ရဘူးဒါရတော့ကျွန်တော်ကဘုရားဘာသာတွေကရောက်လာပြီးတော့သူတာကျိုးရတော့မှာပေါ့နော်အဲ့တော့ခင်မင်းမျိုးတွေဘယ်လိုရတော့နောင်ဘဝတွေတန်တရားတွေဓာတ်တွေကိုရှုံတာတော့မဟုတ်ဒီလိုပဲဘဝကြီးကိုစူးစူးတော့မှခန့်ဆန်းနေတာဟုတ်ကျွန်တော်စဉ်းစားကြည့်တယ်သူအဲ့ကိုကြီးရ66နှစ်ခင်ဗျာနော်ခင်မင်းမျိုးရအဲ့ဒီမှာသူအမေကြီးတစ်ပတ်ကိုဒီတစ်ဆက်နဲ့ထည့်ပြီးတော့သူကအဆုံးစင်ရတော့သူဘဝမှာဘယ်လိုနေတော့မရဘာမှဒီလိုမရှိကျွန်တော်တို့ကတော့တန်တရားဆိုတာကရှိသေးတယ်။တန်ရဲ့အကျိုးဆိုတာယုံထားတဲ့အတွက်ပြောရတာဆိုရင်ကျွန်တော်တို့ကဘာသာတရားပြေတယ်နဲ့ညီရတာ။သူကအကုန်ပြဆောထားတာ။ဟာဒီဘုရားချက်စီရည်။အဲ့တော့အဲ့ဒီလိုတရားနဲ့တရားမကူနိုင်အောင်ကျင်းရတဲ့ဘေးကြီးတွေကျုံပြနေတဲ့ဘဝမျိုးပါ။ဘာတိပဲရှိတယ်။တက်စားပဲ။ဘာမှအသေးပဲရှိတယ်။ဘဝကိုဆိုတာခံစားနေရတယ်။အဲ့ကြဲတဲ့မှာဒီအိစစ်ဆန်းဆန်းလေးစီရောက်တဲ့အခါကျတော့ဘယ်လိုဖြစ်လာလဲဖြစ်နေ။ထာဝရပြားဆိုတာဘယ်လိုမယုံ။မယုံတဲ့အတွက်ဟာဘာပြောမှုချက်မှရှိဘူး။တစ်ချိန်လေးထာဝရပြားကျင်းနေထာဝရပြားကရောက်နေကောင်းတဲ့ဘုံရောက်နေဆိုတော့ပြောလို့လည်းမရှိဘူး။ထာဝရပြားကဖန်ဆင်းပြလိုက်တဲ့နေရာလေသူမကျင်တဲ့နေရာကြီးဖြစ်။ဒါမှမဟုတ်ကျွန်တော်တို့စီမှာဆိုရင်တက်ကြည့်တာဆိုတဲ့ပုံကအစောကြီးတွေကသူတောင်ပြရဖြစ်ပုံပေါ်တယ်သူရိတ်ထားတယ်စာကိုရတီတီရှင်းမှာသူကဘယ်နဲ့တန်လျာဖြစ်ပြလဲဆိုတော့သူရဲ့ငုံကြီးအမတန်ကျွမ်းကျင်နေဖြစ်ပါလေသူရောက်တဲ့နေရာမှာရောက်တဲ့ညီကြီးကိုကလော်ပြီးတော့သူအနောက်ခံရင်နဲ့သူဘယ်နည်းနည်းဘယ်နည်းကိုရောက်တယ်ဆိုတာသူပြောနိုင်ပါလားတိုင်းနဲ့ဗျာကျွန်တော်ကဘဝဆိုတဲ့အထဲကိုထိုးလိုက်ပြီးတော့ခံစားကြည့်လိုက်တော့ဟာအနောက်ပါလေမရဘာဒီလိုပါလဲရှိဘူးဒီဘဝကြီးကျွန်တော်ဘာဖြစ်လို့ဒီရောဂါကြီးရောက်လာတာဘယ်သူကချုပ်ကိုထွက်လိုက်တာကျုပ်ကဘာမှအဆင်ပြေနေရဖြစ်ဘူးကျိုးသားဟိုမှာရေဆာရောမှာရုပ်ကောင်ရောမှာအများကြီးတကယ်ဆိုရင်အဲ့ဒီလောကကြီးကိုခင်ဗျားတောင်းမလားမတောင်းဘူးလားဆိုတာအစပြန်ကျွတ်ကျွတ်တင်နေကျွန်တော်ကိုတိုင်နေပါဦးလားအတိုင်ပြန်ဘဲနဲ့ဘာဖြစ်လို့ကျွန်တော်ကိုထွက်လိုက်တာဘာဖြစ်ကြတာပြာခင်ဗျာတန်ဖျားပွားနေတယ်ဘောဘာလို့ပြောလိုက်တာပြောလိုက်တယ်သူကဘယ်လိုလဲပြောလို့ရောက်လာတဲ့ကျုပ်ကဒီလောကမှာဘာလုပ်ရမလဲနော်အဲ့ဖတိတိရှင်းမှာပြာခင်ဗျာမယုံလိုက်တော့ဘူးဆိုရင်ဆရာကြီးကပြောလို့ရတယ်သူတို့ရင်ကျင်းဖို့မှာခိုးခိုးရဖြစ်နော်ဘာလို့မှာမသိဘာမှအဲ့တည်းရဖြစ်အဲ့တော့တန်ဖျားဖြစ်ဖို့ကလည်းဘာလဲဆိုတော့အကယ်၍သာသူဟာအဲ့ဒါမေတ္တာရောအနန္တရှိတယ်ဆိုလို့ရှိရင်သူ့အတွက်ကောင်းမြတ်တဲ့ဘဝတစ်ခုဖန်တီးပြရအခုတော့ပြုတ်လိုက်အဲ့ဒီအိုခြင်းလာခြင်းပြေခြင်းဆိုတဲ့အန္တရာယ်သုံးခုကသူ့ရှိမှာအထင်ရှားသူ့နေရာဟာဘာဖြစ်လို့ဓာတ်ယူထားခဲ့လိုက်တာလဲစသဖြင့်ပေါ့နော်သူတို့လောကအဲ့တန်ဖျားတွေနဲ့အတူအဲဘဝမှာယက်တီယာမရထောက်ကြည့်ရမရတတော်ကြီးတို့ခံစားလာအဲ့တော့ကျွန်တော်တို့ဘုရားဘာသာတက်တာပါတိများပြေးနေတယ်အဲ့ဒီလိုခံစားလာတဲ့အချက်မှဒီနေ့မှခိကြီးမကားလားသိတန်တွေလည်းအရန်တွတ်တက်လားဒီလိုပြဿနာတွေလည်းအရန်ရှုပ်ခံပါလားသူတို့ဖြစ်နေပြီအနောက်တိုင်းလူသားဟာပေါ့နော်ဘယ်ပေါ်မှာငါအတိတ်ပဲရှိရှိနဲ့တက်ရှင်ရမလဲဆိုတာသူပြောအဲ့တော့ကျွန်တော်တို့ဖြေရပါလားကဘာပြေးနိုင်မလဲအဲ့တော့ခုနအခိုးကြီးကိုပြန်ပြီးစကားဆက်ရရင်ခိုးတဲ့ကမ်းမှာပလက်ကားတော့လည်းကောင်းတခြားရှင်နေတော့လည်းကောင်းရှိအဲ့ဒါကိုတော့လိုက်စီရပါပဲဒါမှလွတ်မြောက်ရာဖြစ်တဲ့ပါစီလိုတာဆိုတဲ့လွတ်မြောက်ရာနေရာ
ยาวแล้วที่ว่าว่าระบุระบาดเอาจีไรดูซิซีเซียลซิตัวซีอาล้ำบ่เนาะที่มาแล้วแม็กเดือดตรงนั้นตัวหัวบาเลยซิตัวหัวเอ็นยันนี่ยุ่งเงาปวดเลยมีปีกแต่ละก็แล้วไม่เก่งสิบบาสเลยเอ็งก็อาจเป็นสิบหกบาเลยมีบาเลยบาลีหูจินชงมีแล้วเยอะดูซิฉะนั้นเราตามันเจ้าหนี้ได้ก็แล้วตมารีดีตมาจิงกับว่าตมาวาตาตมาตานันดาตมาอาจิวะตมาวายมาตมาตรีตมาตมารีสุดเลยที่สิบคู่แต่เราเลยมีโอซูนอ่ะคุยจะสิจ้าจ้าละก่อนนะวิธีนี้แม่เสียรอดูว่าไอ้ที่นี่เราเรียนรู้ดีน่าได้อ่านสุดเลยต้องมีโอคุยเลยแต่คุยอะไรเบสิสก่อนนะชีวันเลี้ยงไอ้ยาไอ้ที่ไม่เป็นชีวาหูคุยจะสิจ้าเลยเด็กชายชีวันก็มาเลยสุดแล้วก็ติดกับไอ้ที่ကာမတက္ကရာတမာရီနာနာတိခါလီတော့နည်းနည်းမှတ်ချင်လဲမှတ်ထားပါကာမတက္ကရာတမာရီဒီလွယ်တယ်တမာဝါစာတမာကာမနာတမာအာဇီဝနဲ့တမာရီ၅မျိုးအဲ့ဒီနေရာမှာဘာဖြစ်လို့နဗတိကိုကာမတက္ကရာတမာဒိဋ္ဌိလို့လုံးလိုက်ပြီးတော့ကိုယ်မဲ့ကျင်၈ပါးတွေကတမာဒိဋ္ဌိအစဘာလို့ဒီနေရာမှာတော့လာပြီးတော့ကာမတက္ကရာတမာဒိဋ္ဌိကိုသုံးရတာလဲလို့မြင်စရာရှိကာမတက္ကရာတမာဒိဋ္ဌိရဲ့မဲ့ကျင်အရင်ကျင်ပါဘုရားကတော့လူရအဲ့ဒါဘယ်တရားတစ်ခင်မှလည်းအာဟုဇံမရှိဘူးဘသူကမှလည်းဖန်ဆင်းထားတာမရှိဘူးလူမျိုးချင်းချင်းကိုကိုယ်တိုင်လို့ရကိုယ်ကံကိုဖန်တီးရမယ်ဆိုတဲ့ဟာအလုံးအရေးကြီးတဲ့အယူအဆဖြစ်တဲ့အတွက်အဲ့ဒီတမာဒိဋ္ဌိနေရာမှာကာမတက္ကရာတမာဒိဋ္ဌိကိုပြောင်းပြီးတော့တုံ့ပြန်ထားတယ်ဖြစ်သူကတခြားအနောက်ဘက်မှာရှိတဲ့ဒက္ခဏတွေကိုအတွေးနဲ့သူကတိဆောက်တာမဟုတ်ဘူးငါဒီလိုလူမှာပဲရမယ်လောက်ရမယ်အမှန်တန်မြင်ထားတဲ့ဟာဒါကာမတက္ကရာတမာဒိဋ္ဌိဒါလိုလို့ရင်လွတ်မြောက်မယ်ဆိုတာလည်းရှိမှသူကပြမှန်မှန်ကန်ကန်သိထားတော့မှတမာဝါစာတမာကံတ္တတမာအာဇီဝဆိုတဲ့ဟာကိုလည်းသူကဖြောင်းပြန်မှန်မှချက်တော့နိုင်ငါဖြစ်ရမယ်ဟောငါဘယ်လိုလုပ်ရောအဲ့ဒီဒီလာကဘယ်လိုရှင်းရမယ်ဆိုတဲ့ဟာကြီးလားဟာလဲကာမတက္ကရာတမာဒိဋ္ဌိအဲ့ဒီကာမတက္ကရာတမာဒိဋ္ဌိရှိတော့မှမှန်လဲတမာဝါစာမှန်လဲတမာကံတ္တမှန်လဲတမာအာဇီဝဖြစ်ဒါပေမဲ့အဲ့ဒီမှာအရေးကြီးတာကဘာလဲဆိုရင်ကျွန်တော်တို့ဘလောက်မှန်တိတိစိတ်သက်ရေးရာပြည့်ပြားနေမယ်ဆိုရင်အဲ့မှန်တဲ့အတိုင်းမတော်နိုင်ဒါကြောင့်မလို့နံပါတ်၅နေရာတမာကြီးဆိုတဲ့ဟာကိုဖြတ်ထားတယ်ချက်အဲ့ဒါဒီရာဘလောက်ချောင်းမြောင်မှန်ဘလောက်ပဲဖြစ်ဖြစ်ကျွန်တော်အဆိုရှိတယ်လေ When money speaks the truth is silent ဘယ်စကားပြောတဲ့အခါမှာအမှန်တရားကစိတ်စိတ်နေတယ်ဆွဲအားကောင်းတဲ့လက်တပကဖြစ်လာလို့ရှိရင်အမှန်တရားတကလည်းအဲ့ဒီဘက်ကိုလိုက်သွားနော်အဲ့ဒါကဘာလဲဆိုရင်တမာတိမရှိဘူး။ဒါကမြမယဉ်ကျေးမှုမှာအဲတမာတိမျိုးကုန်လို့ပြောတော့အဲ့ဒါအဲ့ဒီမှာအရေးကြီးတဲ့မှာဘာလဲဆိုရင်တမာတိဆိုတဲ့ဟာထူထောင်မထားရမြတာတော့လောကရေးရတော့လောကုတ္တရာရေးရတော့ဘုရားကလည်းအလိုရတယ်။ဟောပြန်တယ်။ဒုတိယအရေးကြီးတဲ့နေရာရောက်ပါပြီ။သူ့ကိုပါဠိလိုတော့မူလမဂ္ဂင်လို့ခေါ်ပါတယ်။နောက်တစ်ခုကပိကာဆာမဂ္ဂဆိုပြီးတော့တတ်တာပိကာဆာသူကဘုရားရဲ့ကပရိနိဗ္ဗာန်ရှိတယ်။သူကတော့ပုဒ်တကအမှန်တရားကိုအတိအကျရှင်းဖို့လုပ်ရမယ်မင်းရလို့ဆိုလို့ဒီကာသနဲ့ကပါဠိလိုကတော့အမှန်တရားကိုမရောက်ခင်လုပ်ရမယ်ဥပ္ပဘာကမေကလို့ခေါ်တယ်နော်ဥပ္ပဆိုအရင်အခုလုပ်ရမယ်သူကလည်းငါးခုရှိတယ်အဲ့ဒီငါးခုကဘာတွေလဲဆိုရင်နံပါတ်၁သမာဓိတိနံပါတ်၂သမာသင်္ကပ္ပနံပါတ်၃ကသမာတိနံပါတ်၄ကသမာဝါယမနံပါတ်၅ကသမာတမာတိဆိုတဲ့ဟာငါးခုအဲ့ဒီမှာသမာဝါစာသမာကမ္မသမာအာဇီဝလုပ်လိုက်လို့ရှိရင်ကျန်တဲ့ငါးခုသူ့ကိုပိကာသသမမုတ်ဥပ္ပဘာကကျွန်တော်တို့ philosophy အနေနဲ့တော်တော်အရေးကြီးတဲ့အားကိုပြောရတော့မယ်။အဲဒီမှာရှိတဲ့တမာဒိဋ္ဌိဟာသူ့ကို presupposition လို့ယူနိုင်ပါ။အဲဒါလုံမြောက်ရေးတရားဆိုတာဘယ်လိုလုံမှလုံမြောက်မယ်။အာမြင်မှအမှန်တရားကိုမြင်တာအပိလို့မှန်မှန်မျိုးလို့။ဒါကြောင့်မလို့ကျွန်တော်ကပြားပွင့်လာတာအခြေစူးတင်တယ်လို့ပြောတာကသူချောင်းမလုံလုံလျှောက်ပြီးရှားနေရတာကိုသူကဒီလိုမျိုးလုံလိုက်ပြီလို့ပြောလိုက်တဲ့အတွက်ကျွန်တော်ကအချောင်းမကြီးမလုံခဲ့နဲ့သူ့ယူဆကိုရ။ဒါနောက်တဲ့တတိဝရိယတမာဒိဋ္ဌိတုံးကိုညီရဲ့ဒီနာကောင်ရှာကိုစိတ်မှာထိလာတဲ့ညာရီဟာထိပြီးရင်ကုံဆုံးမယ်ဆိုတာကိုမြင်မြင်ပဲအကုန်လုံးကုံဆုံးနေတာကြည့်ဆိုရင်အစောပြင်းသွားမယ်ဆိုတာလောက်ကိုတော့အဲ့ဒီတမာဒိဋ္ဌိမှာအံယူထားဘုဒ္ဓဆိုတာကတွေးတာခေါ်တာမဟုတ်ဘူးလာတဲ့အာယုံကိုစိတ်ကလေးပြုတ်ပေးတာဘယ်လုပ်ပေးတဲ့ဟာလေးအင်တန်လုပ်ပေးတာကျွန်တော်တို့မှာထိစရာကလည်း600ရာပဲရှိတယ်မျက်စိနာကောင်ရှာကိုစိတ်ထိစရာလည်း600ခုပဲအစောတာအနားအရာကအတူကျင်းထီတဲ့ထီတဲ့တစ်ကလေးကိုစိတ်ဦးလေးလှည့်ခဲ့ပြီးတဲ့အဲ့ဒါသင်္ကပ္ပအတင်းမဟုတ်အင်တန်လုပ်နေတာအင်တန်လုပ်လိုက်ပြီးတော့အဲ့ဒီတွေ့တဲ့ဟာလေးကိုဒီမှာကိုယ်မှာ presuppose လုပ်ပြီးတာဟာနဲ့ compare contrast ဆိုပြီးတော့ဆုံးဖြတ်ချက်ချချပြနေတာကဟမာရီဒီအောက်ကသုံးခုကိုပြန်ကြည့်ရင်တတိယဝိရိယရဲ့တမာရီရဲ့မဂ္ဂင်သုံးခုကျန်တယ်အဲ့ဒီတတိယဝိရိယရဲ့တမာရီရဲ့မဂ္ဂင်သုံးခုကိုဘုရားဘာသာအလူရတာนี่เอาตัวนี่อ่ะนี่เอาพี่ด่าก็
ဘာနဲ့ညှိလဲဆိုလို့ရှိရင်တတိပဋ္ဌာန်နဲ့ညှိတတိပဋ္ဌာန်ကလည်း20နဲ့တမျိုးရှိတယ်တွေ့အဲ့ဒီ20တခုကတစ်ခုကိုအာထုတ်ခြင်းအားဖြင့်ညှိနေတယ်လို့သဘောရဝင်လေထွက်လေမှတ်နေတာလည်းဖြစ်ဖြစ်ဘာမှအားစီဆိုလို့ရှိရင်ဖောင်းနဲ့ပိန်နဲ့မှတ်နေတာလည်းဖြစ်ဖြစ်ဒါကမဟုတ်ကြွရတဲ့ဆန်းနဲ့ဆရာတွေလိုက်မှတ်နေတာပဲဖြစ်စီအရိယပဒသံဃာဘိုးဘုရားတွေလို့စိတ်ဖြစ်တဲ့ဖြစ်တဲ့အတိတ်နာကမလိုက်သေးနဲ့မှတ်မှန်နေတာပဲဖြစ်ဖြစ်တတိပဒံတစ်ခုခုလက်ကျင့်နေခြင်းဒီအဲ့ဒီတတိဝရိယပမာတိသုံးခုကိုအင်ဟာရီဖြစ်အင်ကောင်ကောင်ဖြစ်အောင်ပြီးနေလို့သဘောတရားအများကြီးပါပဲပြဿနာဘယ်ခါမှညီတယ်လို့လည်းမြည်လို့တတိဝိရိယတမာတိကိုညှိနေတယ်ဘယ်ခါမှညီတယ်ဆိုလို့ရှိရင်ကျွန်တော်ဒါတော့ပြောတော့ပြင်ပါပဲပြောကြင်ပါတယ်နော်ဘယ်ခါမှညီတယ်ဆိုလို့ရှိရင်စိတ်ဆက်ရှိချက်များမှာတတိတစ်ခုဝင်ရင်အဲ့ဒီတတိဝိရိယတမာတိညီပြီလို့ဆုံးဖြတ်ချက်ချ။အဲ့တော့ကျွန်တော်ပါဠိလိုလေးနည်းနည်းရွတ်ပြမယ်။တမာအခြေလေးစိတ်ကလေးကနေပြီးတော့တမာအခြေလေးအပိစိတ်ကလေးကနေပြီးတော့လှုပ်လာ။လှုပ်ပြီးတော့အာယုနဲ့ခိတဲ့အခါကျပြတ်သွား။အဲ့ဒါကိုဘဝင်ကဘဝင်ကုပ္ပိသေတာပါညာဆက်ပြန်ခေါ်တော့ထားတော့သုံးချက်။နောက်ခုနတမာသင်္ကပ္ပဆိုတဲ့အားလေးကအင်တန်းလှုပ်လိုက်တဲ့အတွက်မျက်စိနဲ့ဆိုင်ရင်မျက်စိနဲ့ပတ်သက်တဲ့စိတ်ကလေးဖြစ်တယ်။အဲ့ဒါလေးကိုသုံးသပ်တယ်ဆင်ရင်နဲ့တံတေးဆိုင်တံတေးကသုံးသပ်ပြီးတော့သူမြင်မြင်နဲ့တိုင်ဆွန့်ဖြတ်ချက်ချလိုက်တဲ့ဘုထောဆိုတာလေးဖြစ်လာတယ်။ဖြစ်လာပြီးတော့ကောင်းရင်ကောင်းတယ်လို့မကောင်းရင်မကောင်းဘူးဇောကြီးကျသွားလိုက်တာ။အဲ့ဒါအချိန်မပြည့်တဲ့နောက်ကတရားရမနာတစ်ခုပါတဲ့အတွက်အာလုံးမှာစိတ်ဆက်ခွက်ခုမိုးမှန်ဆက်ခွက်ခုဖြစ်တယ်။အဲ့ဒီမိုးမှန်ဆက်ခွက်ခုဆုံးလာတဲ့ကြိုင်နဲ့တတိဝင်လိုက်လို့ရှိရင်အဲ့ဒါတတိဝရိယကမာတိကြည့်တဲ့အချိန်ပဲလို့ပြောတာအဲ့ဒီအချိန်မှာတတိမဝင်နိုင်ဘူးဆိုရင်စက်ကိုချင်းမြောက်မှာဘာဖြစ်လာမလဲဆိုလို့ရှိရင်ပုံတရံပေါ်လာလိမ့်မယ်။ဟာအမျိုးသမီးပုံတရံလေ။ဒါတန်ဌာနပညာလို့ခေါ်။အဲ့အမျိုးသမီးဘယ်လိုကြည့်ရမာမပညာတွေဝင်။ဟာဒီအမျိုးသမီးကဒီလိုအစ်ပေါ့ပုံတရံရှိတာပဲဆိုတော့ကနပညာတွေပေါ်လာမယ်သမုဟာပညာတွေပေါ်လာအဲ့ဓာတွေဟာတရားအထုတ်တဲ့သူအတွက်တော့အမှားတယ်အဲ့တော့အဲ့ဒီဟာတွေပေါ်မလာရင်ဆက်ရှိချက်ရောက်မှာတတိတစ်ချက်ဝိုင်းကန်တဲ့ကြိုင်နဲ့ဘာပုံမှမပေါ်ရဲနဲ့အဲ့ဒီအာရုံလေးတစ်ခုကကုံဆုံးသွားတယ်ဆိုတာသိလိုက်ဒါဆိုတတိဝရိယသမာဓိအင်ဟာမနီဖြစ်ပြီပြောနိုင်တယ်အဲ့ဒီဆက်မရောက်ချင်းပြန်ပြီးတော့ဟာဟာမနိုက်စလုံးပြန်ပြီးတော့အထုတ်အဲ့တော့တတိဝရိယတမာတိညီတဲ့အချိန်မှာစိတ်ဆက်ရှိချက်မုန်းမှန်ကလေးမှာတတိမိတ်ဝင်လိုက်တယ်ဝင်လိုက်တဲ့ဒီကနေ့အဲ့ဒီအာယုံမှာဘာအာယုံလို့ပုံမပေါ်ဘူးပုံပေါ်နေကြ concept ပေါ်တယ်ဤရပေါ်တယ်ဤရပေါ်ရင်ပရမမဟုတ်တော့တဲ့တွေ့မှားတဲ့အတိပါဖြစ်အဲ့တော့စိတ်ရှိချက်ရောက်မှာနှလုံးနိုင်တဲ့ကြိုင်နဲ့ဟုတ်ပါမှာကျမ်းနေတယ်တမာဓိကြီးကဘာကြည့်လိုက်လဲဆိုတော့အော်ပြတ်သွားပြီလို့ကြည့်လိုက်ဒါအဲ့တော့ပြတ်တယ်လို့ကြည့်လို့တဲ့ဝင်လာတဲ့အာရုံကိုအင်တန်းလုပ်ပြီးတာတမာသင်္ကပ္ပဒါမှမဟုတ်တတိဝရိယတမာဓိညီတဲ့အချိန်မှာတမာဓိကြီးနဲ့တမာသင်္ကပ္ပကပေါင်းပြီးအလုံးလုံးလိုက်တဲ့တွေ့မဲ့ခင်ငါ့ကိုဟာတကြိမ်နဲ့အလုံးလုံးနေတယ်ပြောအဲ့တော့အဲ့ဒီအစိမ့်ပိုင်းကလေးကနေပြန်ကြည့်မယ်ဆိုလို့ရှိရင်အနောက်တိုင်းဒက်ကနာကတော့အငြင်းနဲ့စိတ်ကူးနဲ့သူကစနစ်တစ်ခုကိုပေါ်အောင်အယူဆတစ်ခုကိုပေါ်အောင်အိုပီနန်တစ်ခုကိုဖြစ်အောင်သူဖွဲ့စည်းရဗုဒ္ဓဘာသာကဘာမှပေါ်ဖို့မရအောင်ဖြတ်သိမ်းတယ်ဆိုတော့ဒါချင်းစဉ်းစားခြင်းနဲ့လာနေတာလားဆိုတာစေတားခြင်းအနေနဲ့လာတာဟုတ်ဘူးသူက presupposition အနေနဲ့ကတမာတိကြီးကနေနေဒီဘက်၃ခုကအလုပ်လုပ်နေတယ်ဒီဘက်က perception နဲ့၃ခုနဲ့ညီရဲ့အခါမှာအစင်းတော်တော့အကံတော်အနံ့တော်တော့အရာတော်လည်းတော့အတိတ်ကြီးတော်တော့လာထိလိုက်တဲ့အချိန်မှာဒီ၃ခုညီနေတဲ့အတွက်
ပတ်ဆက်ခြင်းအားလည်းတကြိမ်နဲ့ဖြစ်တယ်။ခိုးဘက်ကတမာဒိဋ္ဌိနဲ့တမာသင်္ကပ္ပလည်းတကြိမ်နဲ့လာပေါင်းလိုက်။ဒါမှမဟုတ်အတူတူဖို့ဆင်းရဲခြင်းနဲ့တတိပြောင်းလိုက်ဆိုရင်ပတ်ဆက်ခြင်းနဲ့ကောက်ဆက်ခြင်းဟာတပေါင်းနဲ့ဖြစ်တယ်။ဘသူမှရှေ့ကျော်ခြင်းနောက်ကျခြင်းမဖြစ်ဘူး။အဲ့ဒါဟာမှန်ကိုသိတဲ့အချက်အဲ့တော့နောက်တိုင်းသာသနာကိုကြည့်ရင် empiricism တိက perception ရှေ့ကို perceive ဖြစ် rationalist ကတော့စဉ်းစားစဉ်းစားနေတဲ့အတွက်သူ့ရဲ့စဉ်းရင်ခြင်းကရှေ့ကို perceive ဖြစ်တယ်နှစ်ခု harmony ဖြစ်ဘုရားဟောတာကတော့အဲ့ဒီ perception နဲ့ conception ကိုတုံးမလားအဲ့ဒါကိုတပြိုင်တည်းကြာအောင်အားထုတ်တယ်ဘယ်ခါမှတပြိုင်တည်းကြာတယ်လို့ဆိုလို့ရှိရင်ခုနဆက်ရှိချက်မောဟံကိုမှတ်နိုင်တယ်သတိဝိရိယသမာဓိညီလို့ရှိရင်ရအဲ့တော့ဘာဖြစ်သွားလဲမှတ်တယ်မှတ်တယ်အငဲတွေပြောင်းနေတာကြီးပဲတွေ့ပြည့်နေတာကြီးပဲတွေ့တယ်အဲ့ဒီထိလာတဲ့များအပေါ်မှာအစွဲကုန်သွားတာအဲ့တော့ပြိဿတော်ကအနေနဲ့ပြောလိုက်ဆိုလို့ရှိရင်ဝေဒနာပစ္စယလာထိတဲ့အထိဝေဒနာမှာတဏှာဆိုတဲ့ပုံပေါ်မှုတစ်ခုမှမဖြစ်တော့ပုံသဏ္ဍာန်တစ်ခုမှမပေါ်ဝေဒနာပြီးလို့ရှိရင်ပြတ်သွားဝေဒနာပြီးပြန်ပြတ်သွားဒါကြောင့်မလို့ပိဿနောပါ gap ဝေဒနာနဲ့တဏှာဆိုတဲ့ gap ကနေထွက်ပါလို့ဒီဘုရားဒေသနာတွေမှာပြတာလည်းရှိအဲ့တော့ဘုရားဟောတာဘာလဲဆိုတော့ဖြစ်ပြီးပုံဆုံးနေတဲ့အစဉ်ကြီးကလဲလို့ဘာမှမရှိဘူးလို့သူညှိလိုက်တဲ့တည်းဆွဲကင်းပါတယ်သဘောပါအဲ့တော့ဆွဲကင်းဟာဘုရားဘာသာရေးပန်းနိုင်အဆွဲကင်းရရောက်ရင်တဏီကုဏပြောကြတယ်အဖိုးကြီးနဲ့ပြန်ဆက်ပြောလိုက်မယ်ဆိုရင်ဘာစီလိုနာဆိုတဲ့နော်လက်ကင်းရအန္တရာယ်လက်ကင်းရနေရာကိုရောက်ဖို့ဒါအဆွဲကင်းရတင်ကားတဲ့သဘောပဲအဲ့တော့အမီဝေးရတော့ဒါဟုတ်ရှင်မဟုတ်ပါဘူးနော်ကျွန်တော်ကဒါကိုခံစားကြည့်တယ်။အဲ့တော့အခုပြောနေတဲ့ဟာဒသနာလားလို့ပြီးကြရတာရှိတာ။ဒသနာတော့ဒသနာ။ဘုရားလည်းအဲ့လိုစိတ်ကုနဲ့တိဆောက်တဲ့ဒသနာတော့ဟုတ်။နော်။စိတ်ကုနဲ့တိဆောက်ရင်စဉ်းမြင်ခြင်းပစ္စည်းဖြစ်စင်ကြင်းမျိုးညံ့နေတော့အရာအဲ့တော့ဘာသာဆက်ကိုကျွန်တော်တို့ပြန်ကြည့်ရင်သူ့ရဲ့ပထမအဆင့်ကသူရုပ်ကိုလက်ခံတာစိတ်ကိုလက်ခံတာနော်ဒုတိယအဆင့်ရောက်တော့ဘာလဲ our knowledge of the external world ရောက်တဲ့အခါကျတော့သူရုပ်ကိုပြန်လိုက်စာအုပ်ကကျွန်တော်ဒီစဝဲကိုတန်းကြည့်တဲ့အခါမှာစဘောဆိုတဲ့ယုတ်ကြီးကိုတိတာဟုတ်မာရာတို့ကြော့တာတို့ချောမတာတို့ဒီ sensation တွေကိုလာတိနောက်ကဒီယုတ်ကြီးကစိတ်ထဲအတုံးလေးကြီးဝင်လာတယ်ဟုတ်ဘုံကပြုတ်လို့တိနေဒီအာယုပင်းချက်ဆိုတဲ့ set data တွေကိုလာတိတာဒါကြောင့်မလို့မတိနိုင်တဲ့ယုတ်ကိုသူဖြုတ်ထုတ်လိုက်ဒုတိယဆက်မှာသူတိလိုက်တဲ့စိတ်တစ်ခုကိုပဲလက်ခံတာတတိယဆက် and analysis of set mind ရောက်ရရတော့စိတ်ဆိုတာကိုပြန်ကြည့်ရတော့လည်းစိတ်ဆိုတာအဆိုင်နဲ့အခဲနဲ့ဆက်ဆက်ရှိတာမှာပေါ့ပဲပြီးမှုတစ်ခုပြီးတစ်ခုဖြစ်နေတဲ့ series ပဲလို့သူမြင်လိုက်။ဘာလို့ပြီးနေရလဲခုနစက် data တွေကိုပြီးနေတာ။အဲ့ဒီစက် data နဲ့ပြီးနေတဲ့စိတ်ကလည်းဘာမှမချဘူး။ဒါကြောင့်မလို့အဲ့ဒီစက် data ကိုဘာပြောမလဲစိတ်လားယူလားဆိုတော့စက် data ဟာစိတ်ရဲ့မဟုတ်ဘူးယူလည်းမဟုတ်ဘူး neutral ဖြစ်နေတယ်neutral mode ဆိုတဲ့ဘယ်လိုသူယူဆလိုက်ပြီးတော့သူ့အတွေ့အခေါ်ကို neutral mode ဆိုပြီးဒီဆောက်ဒီဆောက်တော့ဘာဖြစ်လဲဒီဆောက်တော့ဘာဖြစ်လဲဒီဆောက်တာပဲရှိတယ်ဘဝအတွက်တော့သုံးမွန်ပေါ့ဆန္ဒယနာအတွေ့အခေါ်အရင်ကောင်းလာသူကအဲ့ဒီ set data ညာမှာသူ essence လို့တောင်းလိုက်အဲ့ဒီ essence ကိုလည်းသူက essence witnessing ဆိုပြီးတော့တောင်းတယ်ပြည့်ုံမြခီယုံမြထိနေတဲ့ဟာလေးကိုသိလိုက်တော့ဆိုတော့အဆက်ဘုရားကလည်းအရန်တူ
哎呀，我皮皮外啊，外头留生在吃了一年呢。哎呀，还生好多，叫生了一年。好了，就那像一说，我一路过来，就那一个 ，the basic business 嘛，the pure facts， 哎呀，我丢了了，喏。皮个皮个那个皮克那里哈，还生里哈，丢了些。但是哎呀，我抓住了，都苦苦那，今年都苦那抓，半途来的水银，刚那个收的是，皮个那米也来收些，对吧？丢了好多。都爱地表呢，就那拿来的，就那么拿来接了，家来就听，喏，我好说阿拉地表啦，都好什么的好嘛，喏，地心里的心思不离谱，你要记来着，好啦，哎，生活呀，家来就表里的叫三大元那个，虽然不高，永远不高，但哈牛车拼命干的，哎呀，家来表里的把钱也存也好啊，虽然钱不细，这里的表呢。但是这个用男人的给屏幕结束还没有那明明什么狗什么狗也一路的姑娘在他这个葫芦葫芦的他将家家的一路的把他葫芦切给他葫芦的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 一般的葫芦的没你讲嘛所以说不大大大大的哦哎圣经人都教我们了圣经人都教我们了然后老马的比就那都都有嘛把色的公色的把这样的都有嘛拉屁里就你说了对吗不信不信因公家人去做了然后那个为啥都要把它寄来人的我跟他讲，你比后边我撇开那边的，对，对哈，他蹦在那上烧火，他对口往上烧火，他身体往上烧，身体撇开一点。那个别那个拉都够近的，我那回来了，巧生呢，那牛一生你比了，老所以加油。哎，巧生那牛都得到哪里啊？把上撇拉拉来，所以呢，我跟他讲，那撇得怎么嘞？这个王子拿着方向不随意的。但你把现在把那样的对比的拉提比了。哎呀你不对应哎呀你不看看呀哎呀你不会发现说明你把人来对比的吧对吧对吧啊给你的不能丢的你呢去提了你的上进你们所以呢他不能忘不他对着那批他还那么对。不会是的。他们都提不了的他们。你个在里三大人是吧？你可能说，亚马尔巴嘞，亚巴克嘞，你有啥见到吗？嗯，在哪里的马的？俺们有部队医的，在哪里的马就顶啥去了？一年、千年以来的，阿毛的第三辈的，那个马呢？对的，在哪？在里面，在那个天地里头，你们常来来看嘛？在那里在哪个？东的那年是第三个，那个哪里呢？比如说。给你的我的我们以后的多出来马拉后你的我要马拉他路要的马拉希望有的必要的马拉他把路线路转眼来眼希望有路眼比不要天马的比第二步上他是雷利塞罗比亚一样对对阿哈拉提问你嘛他路上一个人是路线来穿越毛朝面三破面来这样一样的吧阿哈拉地方你们信哦怎么说这样的压抑到他们说这病里面漏给的对那样的没我这边今天心里的对那样的没我这边是看见看见的漏给的对那样的没我这边他要罗巴对哦罗巴的特勤的把所以我都有点对吧啊空调的你
အမတန်အဆုံးချပါလေခဏပြောကြပါ